မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေရှင်ဒီတစ်ပတ်အစီအစဉ်မှာရခိုင်ပြည်နယ်မြောက်ဦးမြို့နယ်ကဒေသခံတဦးပြေးပို့လာတဲ့စာကိုအရင်ဆုံးတင်ပြကြပါမယ်ရခိုင်ပြည်နယ်မှာအခုလက်ရှိဖြစ်နေတဲ့ကုန်စည်နှုံနဲ့ပတ်သက်ပြီးတော့တင်ပြခြင်းလို့ပါဆိုပြီးတော့ပြေးပို့လာတာပါအထူးသဖြင့်စား3စီနဲ့ဆက်3စီကိုဈေးတွေအဆမတန်တင်ပြီးတော့ရောင်းနေတာပါတဲ့အခုလိုစပားရိတ်သိမ်းချိန်မှာဆက်3စီမဝယ်နိုင်တော့လယ်သမားတွေတော်တော်အခက်တွေ့နေကြပါတယ်ကုန်စည်နှုံတင်ရောက်ရင်ထိထိရောက်ရောက်အေးအေးယူမယ်လို့ ULAA ကပြောထားပေမဲ့အခုထက်ထိတစုံတရာအေးအေးယူဆောင်ရွက်တာမရှိသေးပါဘူးလယ်သမားတွေစပားရောင်းချိန်မှာအေးအေးကဈေးနှုံကန့်သက်ပြီးတော့ရောင်းချခိုင်းတာရှိပေမဲ့စပားရိတ်သိမ်းဖို့အတွက်လယ်သမားတွေ73စီမဝယ်နိုင်တာကိုတော့အေးအေးကလက်ပိုက်ကြည့်နေတယ်လို့ဖြစ်နေလို့ပါဒါကြောင့်အေးအေးအနေနဲ့ရခိုင်ပြည်နယ်အတွင်းကကုန်စည်နှုံတင်ရောက်သူတွေကိုထိထိရောက်ရောက်အေးအေးယူဆောင်ရွက်ပေးစီခြင်းပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်အခုဆက်ပြီးတော့ရခိုင်ပြည်နယ်အမ်းမြို့နယ်ကပြည်သူတွေရဲ့ခံစားချက်ကိုရင်ဖွင့်ပေးရစေဗျာဆိုပြီးတော့ပြပို့လာတဲ့စာကိုတင်ပြကြပါမယ်။ကျွန်တော်တို့အမ်းမြို့နယ်မှာအရှုချင်းလူမျိုးတွေအများဆုံးနေထိုင်ကြပါဗျ။ဘာလုပ်ငန်းဘာကုမ္ပဏီမှမရှိတဲ့မျိုးလေးမှာဒေသခံပြည်သူတွေဟာတောင်ယာလုပ်ငန်း၊စိုက်ခင်းလုပ်ငန်းတွေလုပ်ပြီးတော့ပညာရေးနဲ့စားဝတ်နေရေးအပါအဝင်အစအစအရာရာကိုဖြည့်ရှင်းနေရတာပါ။အခုလိုခက်ပြက်ပြီးစစ်ဖြစ်နေတဲ့အချိန်မှာလမ်းတွေကပိတ်တော့ကုန်စည်စည်းစိမ်မှုတွေရပ်တန့်ပြီးအရန်ကိုခက်ခဲနေတဲ့မျိုးလေးဖြစ်နေပါဗျ။လက်ရှိမှာစစ်ဖြစ်လို့တေမာထက်ငတ်လို့တေမာကိုစိုးရိမ်နေကြရတာပါတမျိုးလုံးမှာစစ်တပ်ကများနေတော့ဘယ်ကုန်းမှလည်းသွားလို့လာလို့မရပါဘူးအရင်ကတည်းကအလုံးမရှိတဲ့မျိုးလေးဟာအခုတိုက်ပွဲတွေဖြစ်တော့လမ်းတွေပိတ်ပြီးတနေ့တနေ့ဘာစားရမလဲဆိုတာကိုတွေးပြီးတော့ပူနေကြရပါတယ်တခြားနေရာတွေမှာစစ်ဖြစ်ရင်ထွက်ပြေးလို့ရမယ့်ထွက်ပေါက်ရှိပါသေးတယ်ကျွန်တော်တို့အမ်းမြို့မှာသာစစ်ဖြစ်ရင်ထွက်ပြေးရမယ့်နေရာမရှိပါဘူးမြို့ပြင်ကိုထွက်ပြေးရင်လည်းတစ်ဖက်မှာကအေးအေးတစ်ဖက်မှာကစစ်တပ်နဲ့အသေးခံယုံပဲရှိမှာပါဒီအကြောင်းတွေကိုအများပြည်သူသိအောင်တင်ပြပေးပါဆိုပြီးတော့ပေးပို့လာတာပါရှင်အခုတခါတင်ပြခြင်းတဲ့စာကမန္တလေးတိုင်းကြောက်စဲခရိုင်စင့်ကိုင်ကပေးပို့လာတဲ့စာပါ RFA ရေစင့်ကိုင်မြို့နယ်မှာလူတွေနိုင်ငံရေးမလုပ်ရင်ပြီးရောဆိုပြီးတော့အာယုံလွှဲတဲ့သဘောနဲ့စင့်ကိုင်မြို့နယ်ရဲစခန်းတွေကမြို့နယ်နာကရွာတွေမှာလောင်ကစားဝိုင်းတွေကိုဖွင့်ခွင့်ပြုထားပါတယ်တဲ့လောင်ကစားဝိုင်းတစ်ဝိုင်းကိုတစ်လကို9000နှုန်းနဲ့နယ်မြေရဲစခန်းကိုပေးရမယ်လို့ပြောပြီးတော့ဖွင့်ခိုင်းထားတာပါတဲ့နောက်ပြီးတော့ဒီတောမရွာပုံဝိုင်းတဝိုင်းကလောင်ကစားတိုင်မွေးစေးတွေရောင်းနေတာမိသွားတာကိုမဖမ်းဘဲနဲ့နေတဲ့ကငွေတောင်းပြီးပဲပြန်သွားပါတယ်တဲ့စင်ကိုင်မြို့နယ်ဆယ်ရွာမှာလဲကြက်ဝိုင်းဂျင်ဝိုင်းဖဲဝိုင်းတွေအပြင်မွေးစေးတွေရောင်းနေတာကိုပါတွေ့ရပါတယ်မွေးစေးသုံးနေတဲ့သူတွေထဲမှာအနီးအနားဘော်ဒါဆောင်ကចောင်းသားចောင်းသူတွေပါပါလာတာကြောင့်ကလေးတွေလည်းပညာရေးထိခိုက်နေရပါတယ်ဆိုပြီးတော့ပြောပြလာတာပါရှင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့ဆက်နေဖုန်းနံပါတ် 239-235-4218 ကိုဆက်သွယ်နိုင်ပါတယ်အခုဆက်ပြီးတော့လောက်ကင်ဘက်ကအခြေအနေတွေအကြောင်းပြောပြလာတဲ့စာကိုတင်ပြကြပါမယ်သတင်းမီဒီယာတွေမှာစစ်ကောင်စီကကြားဖြန့်လို့ခေါ်တဲ့ online ငွေလိမ်ကိန်းတွေကိုဖမ်းပြီးတော့တရုတ်နိုင်ငံကိုလွှဲပြောင်းပေးနေတယ်လို့တွေ့နေရပါတယ် RFA ရေဒါပေမဲ့ဖမ်းထားပြီးတဲ့သူတွေတဲကတချို့ကိုတော့တယောက်ကိုတယောက်ရွံငွေ2သိန်းခွဲ3သိန်းယူပြီးတော့ပြန်လွတ်ပေးတာတွေရှိနေပါတယ်တဲ့ကျွန်တော်တွေ့သလောက်သိရသလောက်ဆိုရင်အဲ့ဒီလိုပြန်လွတ်ပေးလိုက်တဲ့တရုတ်နိုင်ငံသား28ယောက်ကနာလီဈေးသစ်ထဲကအဆောက်အဦတွေမှာနိုဝင်ဘာလ30ရက်နေ့အထိရှိနေပါတယ်တခြားနေရာတွေမှာလည်းရှိနေနိုင်ပါသေးတယ်အခုအချိန်ထိလောက်ကင်မြို့မှာကြားဖြန့်လုပ်ငန်းလုပ်တဲ့တရုတ်နိုင်ငံသားအပါအဝင်တခြားနိုင်ငံသားတွေအများကြီးရှိနေပါသေးတယ်အဲ့လူတွေကအခွင့်အရေးရတာနဲ့ဒီအလုပ်ပြန်လုပ်ချဖို့စိုင်းပြင်းနေကြပါတယ်။ဒီအကြောင်းအများပြည်သူသိစေဖို့တင်ပြပေးပါဆိုပြီးတော့ပေးပို့လာတာပါရှင်။အခုတခါဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းကရိုဟင်ဂျာတဦးပေးပို့လာတဲ့စာကိုတင်ပြပါဦးမယ်။ကျွန်တော်တို့ဒီဒုက္ခသည်စခန်းထဲမှာနေထိုင်လာရတာ9နှစ်နီးပါးရှိနေပါပြီ။ဒုက္ခသည်ဘဝကိုခါခါတီးတီးရင်ဆိုင်နေရပြီးတော့နေရတာလည်းတော်တော်လေးခက်ခဲလာပါပြီ။စားနပ်ရိက္ခာကလည်းညော့သွားတော့အစာဝတ်နေရေးလည်းမလုံမလောက်ဖြစ်နေပါတယ်။စာရေးတောက်ရေးကျမ်းမာရေးပညာရေးအဖက်ဖက်ကအဆင်မပြေပါဘူးကျွန်တော်အနေနဲ့နေရရင်မြန်မာပြည်ကိုအရန်ပြန်ကျင်လို့ဒီစာကိုပေးပို့လိုက်တာပါ NUG အစိုးရအနေနဲ့ကျွန်တော်တို့နေရပြန်နိုင်အောင်အမြန်ဆုံးဆောင်ရွက်ပေးဖို့ RV ကနေတဆင့်အကူအညီတောင်းခံအပ်ပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကစာတွေမှာပေးပို့သူတွေရဲ့လုံခြုံရေးအရာနာမည်တွေကိုမဖော်ပြဘဲတင်ပြခဲ့တာပါရှင်ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေRFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှာလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်။